Cephas Cephas လောက်ထားသူဟာ Play Store Page မှာ Promotion လောက်တာပဲဖြစ်ဖြစ် Lucky Draw Night တာပဲဖြစ်ဖြစ် Post It တင်တာပဲဖြစ်ဖြစ်ဥစွာမြင်ရမှာဖြစ်ပါတယ်လုံနည်းလေးကိုတော့ပြပေးမယ်เนาะတေချာလေးကြည့်ပေးပါဗျာ Play Store ရှာတွေ့ပြီဆိုတာလည်းဝင်လိုက်မယ်ကဲဗျာအမအဆက်34ကိုနှိပ်လိုက်မယ်ခင်ဗျာဒီကအမ following ကိုတွေ့ပါမှာခင်ဗျာဝင်လိုက်ပါ cipher မလောက်ထားအောင်ဆိုတော့ default လေးကိုနှိပ်ထားတာတွေ့လိမ့်မယ်ခင်ဗျာအဲဆိုရင်တော့ cipher လေးကိုပြောင်းလိုက်ပါခင်ဗျာကျွန်တော်တေချာပြီးရင်ကျွန်တော်ပြန်ဝင်ကြည့်မယ်ခင်ဗျာကဲဟုတ်ပြီ cipher လောက်ထားပြီဆိုတော့ lucky draw season လေးအတွက် live လွှင့်တာဖြစ်မဲ့အတွက်ကြောင့်ဥစွာမြင်ရမှာဖြစ်ပါတယ်ခင်ဗျာ